ောင်တဲရှောင်းနေရဘယ်လိုကတမအဆုံးနှိမ့်စင်ဟိုဒုနီယောဝေဆုံးဝတ်ထွက်ခွာခေရမေးရင်မင်းလည်းတော့တဲဆောင်စင်ပြီဝါမငါလုံးအဆောင်မင်းရဲ့မြစ်တာတရားမင်းရဲ့ကယူနာငါဝူလေးတွေကြံစင်ပြီရှင်လို့ချစ်တော့ပဲHey